Hello အားလုံးမင်္ဂလာပါဆောက်လိုက်ကြအောင်ဒီကောက်ပြောပြပေးမှာကကိုယ့်ရဲ့ Facebook account တွေကိုဘသူတွေဝင်ပြီးခိုးသုံးနေလဲစစ်နေဖြစ်ပါတယ် Okay အဲဆိုရင်ကျွန်တော်တို့ကဒီ setting နဲ့တွားပေးပါခင်ဗျာဒီ tab လေးတစ်ချက်နေပြီနော်ပြီးပြီဆိုရင်ကျွန်တော်တို့အောက်နာလေးနည်းနည်းတွားပေးရမှာဖြစ်ပါတယ်တွားပေးပါတွားပြီးဆိုရင်ကျွန်တော်တို့ဒီ setting နဲ့တစ်ချက်ဝင်ပေးပါခင်ဗျာပြီးရင်ဒီ main setting နဲ့တစ်ချက်ဝင်ပေးပါခင်ဗျာအထက်ရောက်ပြီဆိုလို့ရှိရင်ခဏဆောင်းဆိုင်ပေးပါခင်ဗျာအဲ့ဒီဆိုရင်ကျွန်တော်တို့ password and security option နဲ့တစ်ချက်ဝင်ပေးပါခင်ဗျာအဲ့ဒီ tab တစ်ခုလုံးလက်နဲ့နှိပ်လိုက်ပါနော်အဲ့ဟုတ်ပြီပြီးပြီဆိုရင်ကျွန်တော်တို့ password and security ဆိုတဲ့ option နဲ့ထပ်ပြီးတော့ဝင်ပေးရမှာဖြစ်ပါတယ်အထဲရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဟာ where do you are login တစ်ချက်စစ်ပေးပါခင်ဗျာ where do you are login ကဒီမြားလေးကိုပေါ့နော်ဒီမြားလေးကိုတစ်ချက်နှိပ်လိုက်ပါ okay ပြီးရင်ဒီမြားလေးကိုတစ်ချက်ထပ်နှိပ်ပေးပါခင်ဗျာโอเคဒီမှာဆိုရင် Vivo V29 Bangkok ဒါကျွန်တော်ဖုန်းဝင်ပေါ့เนาะအဲဒီမှာဝင်စစ်လို့ရပါပြီကိုမဟုတ်တဲ့ဖုန်းတွေကို log out ထွက်တဲ့နေပါတခါလေးပြပေးမှာဖြစ်ပါတယ်အဲဆိုရင်ကိုမဟုတ်တဲ့ဖုန်းဒီမှာထားပါတော့ Vivo V29 Vivo V29 ထားပါတော့ Vivo V29 ကကိုကျွန်တော်ဖုန်းမဟုတ်ဘူးပဲထားပါတော့အဲ့ဒါကြီးကြာကြာလေးဖိထားလိုက်ပါเนาะပြီးရင်ဒီကနေ log out လေးနှိပ်လိုက်ပါအဲ့လို log out လုပ်လဲရတယ်เนาะဒီကနေ log out ခလုတ်လေးနှိပ်လိုက်အဲ့လိုလေး log out လုပ်လဲရတယ် but anyway အဲ့လိုမှမဟုတ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအောက်ဆုံးဟာslot device to log out ဆိုတဲ့ option လေးနှိပ်ပေးပါပြီးပြီဆိုတော့ရှင်ကိုသုံးထားတဲ့မဟုတ်တဲ့ဖုန်းတွေအမှန်ကြည့်လင်းနဲ့တစ်ချက်ချင်းအမှန်ကြည့်လင်းတစ်ချက်ချင်းအဲ့လိုလေး log out လုပ်ပေးလဲရရနော် okay အားလုံးကျေးဇူးတင်ပါတယ်လက်ဆောင်အနေနဲ့လက်ဆောင်အနေနဲ့ Facebook account name change နဲ့နီးလေးပါတခါလေးပြောပြပေးမယ်ခင်ဗျာအဲ့ဆိုရင်ကျွန်တော်တို့ setting နဲ့တစ်ချက်သွားပေးပါခင်ဗျာဒါလက်ဆောင်ထည့်ပေးတာပေါ့နော်ပြီး main setting နဲ့တစ်ချက်သွားပေးပါခင်ဗျာအဲ account နဲ့ရောက်သွားမယ်နော်ပြီးပြီဆိုရင်ကျွန်တော်တို့ဟာဒီ personal detail ပေါ့နော်အဲ့ဒီခုန icon မှာတစ်ချက်နှိပ်လိုက်ပါအထည်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဟာ personal detail ဆိုတဲ့ဟာလေးတစ်ချက်နှိပ်ပေးပါခင်ဗျာဒါလေးနော်sorry ပါ personal detail မဟုတ်ခင်ဗျာဒီ profile ဆိုတဲ့ဟာလေးတစ်ချက်နှိပ်ပေးပါခင်ဗျာနော်ဒီ profile ဆိုတဲ့ဟာလေးလေ profile ဆိုတဲ့ဟာလေးတစ်ချက်နှိပ်ပေးနော်အဲ profile နဲ့ဝင်လိုက်နော်ဒီထဲဝင်လိုက်ဒီမြားလေးဦးထဲဝင်လိုက်ပေါ့အထည်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဟာဒီမြားလေးကိုတစ်ချက်ထပ်နှိပ်ပေးရမှာဖြစ်ပါတယ်အဲ့ထက်ရောက်ပြီဆိုရင်ကျွန်တော်တို့ဟာ name ဆိုတဲ့ဟာလေးတစ်ချက်နှိပ်ပေးပါခင်ဗျာနော်အဲ့မှာကျွန်တော် name ပြောင်းလို့ရပါပြီကျွန်တော်တော်စင်ဖြိုးကနေထားပါတော့ခန့်ပိုင်အောင်နော်အောင်ခန့်ပိုင်တော့မဟုတ်ထားပါတော့ခန့်ပိုင်အောင်အဲ့လိုပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဲနာမည်၃လုံးဆိုလို့ရှိရင်တော့ခန့်ပြီးရင်ပိုင်ပြီးရင်အောင်အဲ့လိုပြောင်းနာမည်နှလုံးနဲ့ခန့်အောင်ဆိုလို့ရှိရင်တော့ခန့်နဲ့အောင်ပဲထားအလဲမီတယ်နေမှာနော်အလဲကလေအလဲကဒီနေရာလေးမှာကျွန်တော်တို့ဖယ်ထားခဲ့လိုက်နေရာလွတ်လေးချလိုက်ပြီးရင် review chain လေးနှိပ်လိုက်ပါအဲဆို chain သွားပါလိမ့်မယ်ကျွန်တော်တို့ chain မပြတော့ပါဘူးကျွန်တော်နာမည်ပြောင်းသွားမှာဆိုလို့လေနော်အဲ review chain နှိပ်လိုက်ပါအဲဆိုပြောင်းသွားပါလိမ့်မယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဖယ်ဖို့ကောင်းတယ်ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာထပ်ပြီးသိလို့တဲ့အကြောင်းအရာရှိရင်အဲ comment မှာတောင်းဆိုသွားလို့ရတယ်အဲ့နော်အဲ Facebook ကအပိနေရဆိုရှင် like နဲ့ share လေးလုပ်သွားပေးလို့ရပါတယ်အဲနော် like လေးလုပ်သွားပေးပါဒါမှလူကြီးမင်းတို့ video အစ်စ်တင်တိုင်းသိရရင်ဖြစ်ပါတယ်ခင်ဗျာအဲ YouTube ကအပိနေရဆိုရှင်တော့ subscribe လုပ်သွားပေးလို့ရပါတယ်နော်ဟုတ်ကဲ့ပါခင်ဗျာအဲ TikTok ကအပိနေရဆိုလို့ရှင်လေအဲ like လေးလုပ်သွားပေးလို့ရတယ်နော် video အစ်စ်တင်တိုင်းသိရရင်အလိုငါဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်